အားလုံးပဲမင်္ဂလာပါပြန်လည်ပြီးတွေ့ရတဲ့အတွက်အရင်ပဲဝမ်းသာပါတယ်ဖခင်တခင်ရဲ့နှုတ်ကပတ်တော်ကိုပြန်လည်ပြီးယူဆောင်ခွင့်ရတဲ့အတွက်အထူးပဲဝမ်းသာပါတယ်အဲ့တော့ကျမတို့အခုချိန်မှာနှုတ်ကပတ်တော်ကိုပြန်လည်ပြီးမှနာခံရအောင်မိမိရဲ့နှလုံးသားကိုပြင်ဆင်ရအောင်အာမင်အဲ့တော့ဒီနေ့မှာကျမဘာအကြောင်းအရာလေးကိုပြောပြသွားချင်လဲဆိုရင်တော့ကျမတို့လူတိုင်းမှာနော်အားနည်းချက်ဆိုတာတော့ရှိကြတယ်နောက်တနည်းနဲ့ပြောရမယ်ဆိုရင်ယိုပေါက်ပေါ့နော်အဲ့တော့အားနည်းချက်ဆိုတဲ့ယိုပေါက်ကလူတိုင်းမှာရှိတယ်လူဆိုတာကတော့ပြည့်စုံတဲ့လူမဟုတ်ဘူးဖြစ်တယ်အဲ့တော့မပြည့်စုံတဲ့အတွက်ကြောင့်လည်းပြည့်စုံတဲ့ယေရှုကိုကျမတို့လိုအပ်တာဖြစ်တယ်ပြည့်စုံတဲ့ဖခင်ကိုကျမတို့နေ့တိုင်းမှာရှာနေကြတာဖြစ်တယ်အဲ့တော့ကျမတို့လူတွေကသာပြည့်စုံနေကြမယ်ဆိုရင်တော့ဖခင်ကိုကျမတို့လိုမှာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့ကျမတို့ကမပြည့်စုံတဲ့အတွက်ကြောင့်ပြည့်စုံတဲ့ယေရှုကိုကျမတို့ခေါ်ပိတ်လက်ခံခြင်းဖြစ်တယ်အဲ့တော့ကျမတို့အသက်တာထဲမှာတခါတလေမှာဖခင်သခင်ထံကလာတဲ့ကောင်းကြီးမင်္ဂလာတွေကိုကျမတို့မခံစားရတဲ့အချိန်တွေရှိတယ်ကျမဒီနေ့မှာပြောပြချင်တဲ့အရာကဘာလဲဆိုရင်ကျမတို့ရဲ့အသက်တာထဲမှာရှိတဲ့ယိုပေါက်တွေကိုပိတ်ဖို့ရန်အတွက်ဒီနှုတ်ကပတ်တော်လေးနဲ့ပြောပြချင်တာဖြစ်တယ်အဲ့တော့အခုနကျမပြောသွားသလိုလူတွေကပြည့်စုံတဲ့သူမဟုတ်တဲ့အတွက်ကြောင့်ယိုပေါက်ဆိုတာလူတိုင်းမှာရှိတာဖြစ်တယ်ကျမနော်ကျန်းစာကြောင်တက်တုံးကဆိုရင်ကျမတို့ကြောင်းမှာပေါ့နော်ဒီ sport time အချိန်ဖြစ်တယ်ကျမတို့ဒီအားကစားအချိန်မှာပေါ့အဲ့မှာကျမတို့ game ဆော့ကြတယ်အဲ့တော့အဲ့ဒီ game ကဘယ်လိုဆော့ရလဲဆိုရင်တော့ပေါက်နေတဲ့ရေပုံးနဲ့တခြားရေပုံးနဲ့ရေကိုခတ်ပြီးမှတခြားပုံးနဲ့ကိုရေသွားထည့်ရတာဖြစ်တယ်အဲ့တော့ပြောမယ်ဆိုလုံးဝမဖြစ်နိုင်ဘူးဖြစ်တယ်အဲ့တော့ပေါက်နေတဲ့ရေပုံးနဲ့ရေကိုခတ်ပြီးမှတခြားမှာရှိတဲ့ရေပုံးကိုသွားပြီးရေဖြည့်ရတာဖြစ်တယ်ပြောလို့ဆိုကျမတို့ကခတ်တယ်ခတ်ပြီးမှလမ်းတစ်ဝက်ရောက်တော့ခတ်တဲ့ရေအားလုံးကကုန်သွားရောဘာဖြစ်လို့ပုံးကအပေါက်ဖြစ်နေလို့ဖြစ်တယ်အဲ့တော့တခါတလေမှာကျမတို့ရဲ့အသက်တာထဲမှာရှိတဲ့ဖခင်သခင်ပေးတဲ့ကောင်းကြီးမင်္ဂလာတွေကဘာလို့ပြန်ပြီးယိုကျသွားလဲကျမတို့ရဲ့အသက်တာထဲမှာဒီနေ့အပေါက်ရှိနေလို့ဖြစ်တယ်အသက်တာထဲမှာဒီနေ့ယိုပေါက်ဖြစ်နေတဲ့အခါမှာဖခင်သခင်ပေးထားတဲ့ကောင်းကြီးမင်္ဂလာတွေလည်းကြာရှည်မခံမှုဖြစ်တယ်အဲကြောင့်ဒီနှုတ်ကပတ်တော်အားဖြင့်နော်ကျမတို့ပြန်လဲပြီးစံစေရအောင်ဟာလေလုယာအဲ့တော့အရင်ဆုံးအနေနဲ့ဘသူရဲ့အသက်တာကိုကျမပြောပြသွားချင်မောရှေရဲ့အသက်တာကိုကျမပြောပြသွားချင်တယ်မောရှေကသူမွေးဖွားလာတဲ့အခါမှာအဲ့ဒီအချိန်မှာနော်ရှင်ဘုရင်ကကလေးတွေကိုတတ်တဲ့အချိန်ဖြစ်တယ်ကလေးတွေအားလုံးပေါ့နော်3နှစ်ခွဲကလေးအားလုံးကိုတတ်နေတဲ့အချိန်ဖြစ်တယ်သူအဲ့ဒီအချိန်မှာမွေးလာဒါပေမဲ့ဖြစ်ချင်တော့သူ့အမေကသူ့ကိုဝှက်ထားနိုင်ခဲ့တယ်နော်ရှင်ဘုရင်ရဲ့သမီးကသူ့ကိုနော်ဒီမြစ်ထဲကနေကယ်ဆယ်လာတဲ့အခါမှာသူ့သားအနေနဲ့မွေးစားတယ်အဲ့တော့ပြောရမယ်ဆိုမောရှေကနန်းတော်မှာကြီးပြင်းလာတယ်ဘယင်ရဲ့နော်ရှင်ဘယင်ရဲ့သမီးတယောက်ရဲ့သားအနေနဲ့သူဟာကြီးပြင်းလာရတဲ့အခါမှာသူ့အထဲမှာပြောရမယ်ဆိုတော့နည်းနည်းဂုံမြင့်တာပေါ့နော်သူ့အထဲကနေကြည့်မယ်သူ့ဖက်ကနေကြည့်မယ်ဆိုရင်တော့အဲ့တော့တနေ့မှာ तू အိမ်ပြန်လမ်းထွက်လျှောက်တဲ့အခါမှာလူနှစ်ယောက်ရန်ဖြစ်တဲ့အရာကို तू တွေ့ဟေပြဲလူနဲ့အေဂဒုတ်လူနော်သူ့လူမျိုးနဲ့နောက်အေဂဒုတ်လူမျိုးတွေရန်ဖြစ်နေတဲ့အရာကို तू တွေ့တဲ့အခါမှာ तू ဟာဘသူ့ဖက်ကနေရက်ပြီးမှဖြေရှင်းလိုက်လေဆိုရင်သူ့လူမျိုးဖြစ်တဲ့ဟေပြဲလူဖက်ကနေ तू ဟာရက်ပြီးမှအဲ့ဒီပြဿနာကို तू ဖြေရှင်းလိုက်တယ်ပြောမယ်ဆိုတော့မောရှေရဲ့စိတ်ထဲမှာသူ့လူမျိုးဘက်ကိုယက်တီချင်တဲ့စိတ်အားအယံပြင်းပြတယ်မကောင်းဘူးလို့ကျမမပြောကောင်းတယ်ဒါပေမဲ့လေတခါတလေမှာဘုရားသခင်လိုချင်တဲ့နှလုံးသားကတစ်ဖက်တည်းမှာပဲရက်တဲ့နှလုံးသားကိုဘုရားသခင်မလိုချင်ဘူးဖြစ်တယ်ဘုရားသခင်လိုချင်တဲ့နှလုံးသားကမျှတစွာရက်တီတဲ့အသက်တာကိုဘုရားသခင်လိုချင်တယ်အာမင်ကျမတို့ကတခါတလေမှာဒါကိုယ်ဆွေမျိုးဖြစ်လို့ကိုယ့်ရဲ့အတိမိတ်ဆွေဖြစ်လို့မမှန်ကန်တဲ့အရာကိုတော့မှကျမတို့ကထောက်ခံပေးလေရှိတယ်မဟုတ်ဘူးဖြစ်တယ်ကျမတို့နှလုံးသားကမှန်ကန်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အဲ့တော့ဘုရားသခင်ကမောရှေရဲ့အဲ့ဒီအသက်တာမှာဘုရားသခင်မသုံးဘူးဖြစ်တကယ်တမ်းတော့ဘုရားသခင်စီမှာအကြံစီရှိတယ်ဘုရားသခင်စီမှာမောရှေကိုအကြီးမားစွာအသုံးပြုဖို့ရန်အတွက်အကြံစီရှိတယ်ဒါပေမဲ့အဲ့ဒီစိတ်အတွက်ကြောင့်လေဘုရားသခင်သူ့ကိုအသုံးမပြုသေးဘူးဖြစ်တယ်ဘာဖြစ်လို့ဆိုသူ့အထဲမှာယိုပေါက်ရှိနေတယ်အဲ့ဒီယိုပေါက်ကဘာလဲတစ်ဖက်တည်းအတွက်ပဲသူဟာရက်တီပေးတဲ့သူဖြစ်တယ်ဒီနေ့ကျမတို့ဘုရားသခင်ကမြတ်တဲ့ဘုရားဖြစ်တယ်တရားစီရင်တာတော့မှဘုရားသခင်မြတ်စွာတရားစီရင်တော်သူဖြစ်တယ်ကျမတို့ဘုရားသခင်ဒီဖြောင့်မတ်တော်ဘုရားဖြစ်တယ်ဟာလေလုယာအဲကြောင့်သူသားသမီးဖြစ်တယ်သင်နဲ့ကျမကလည်းအသက်တာထဲမှာဒီနေ့ဘလိုက်ခြင်းနေဒီနေ့မကန်ထောက်ခံခြင်းနေဟာလေလုယာဒီနေ့ကျမတို့အသက်တာထဲမှာမရှိဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဒီနေ့ကျမတို့အသက်တာကလူတိုင်းကိုဒီနေ့စိတ်နှလုံးမှန်ကန်စွာနဲ့မျှတစွာနဲ့ဆက်ဆံဖို့ရန်အတွက်အယံမဲ့အရေးကြီးပါတယ်
Hallelujah. Ini Moshe ga ari neyaga ni tu a trap ye la de akha ma tu no tacha ko yauk twa de. Tacha yauk twa de akha ma tanay ma no tu ye yaukama ye no to siat de ko tu thain chaung nede akha ma Bhaya Thakin tu ko saka pyan la pyo de. Israel lu myo de ko di nay Ekadot pi ga ni Khanan pi ko khaw saung phot yan atwat Bhaya Thakin tu ko mission taku la at de. ပြောရမယ်ဆိုရင်အဲ့ဒီအချိန်မှာသူ့ရဲ့အသက်တာဟာရင့်ကျက်သွားပြီဖြစ်တယ်။အဲ့ဒီအချိန်မှာသူဟာအရာရာကိုစဉ်းစားချင့်ချိန်နိုင်ပြီဖြစ်တယ်။ကျမတို့ရဲ့အသက်တာကလေ ready ဖြစ်ပြီကျမတို့ရဲ့အသက်တာကရင့်ကျက်သွားပြီဆိုရင်လေဘုရားသခင်ကစပြီးသုံးတော့မှာဖြစ်တယ်။ Hallelujah အဲ့ဒါကျမတို့ရဲ့အသက်တာကဘာဖြစ်ရမလဲ။ယိုပေါက်မရှိဘဲနဲ့ကျမတို့အသက်တာထဲမှာယိုပေါက်ရှိနေတဲ့အရာကိုကိုယ့်ဟာကိုယ်သိဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အဲ့ဒီယိုပေါက်ကအခုနကျမအစမှာပြောသွားသလိုဒီနေ့ရေ ပေါက်နေတဲ့ပုံနဲ့ရေကိုကျမတို့လုံးဝခတ်လို့အစင်မပြေဘူးဖြစ်တယ်အာမင်အဲ့တော့ဘုရားစီကကောင်းကြီးမင်္ဂလာလေဘုရားစီကဒီနေ့တစုံတစ်ခုကိုသင်လိုချင်နေဆိုအသက်တာထဲမှာလေအရင်ဆုံးပြန်ပြီးစမ်းစစ်ရအောင်စမ်းစစ်ရအောင်ဟာလေလုယာမိမိအသက်တာမှာဘေးအရာကငါအတွက်ယူပေါက်ဖြစ်နေလေဘေးအရာကငါအတွက်အားနည်းနေလေအဲ့ဒီအရာကိုကျမတို့ပြန်ပြီးမှမြင်ကြည့်ရအောင်ကို Hallelujah သူများရဲ့အားနဲ့ချက်ကိုပဲသူများရဲ့ယိုပေါက်ကိုပဲကျမတို့ကတခါတလေလိုက်ကြည့်တတ်တယ်အာမင်ဒါလူတဘာဝဖြစ်တယ်နော်ကိုယ်အရှိမနေတဲ့သူကနော်ကျမတို့အရှိမဖြစ်သွားတဲ့အခါမှာသူ့ရဲ့အဝတ်စားအစင်မပြေဘူးအဲ့တော့သူများကိုကျမတို့မဝေဖန်ခင်မှာကိုအရင်ဆုံးစမ်းစစ်ရအောင်ကိုအထဲမှာရောဘာဝေယိုပေါက်ရှိနေလဲ Hallelujah ဒီနေ့ကျမတို့ရဲ့ယိုပေါက်တွေကိုပြန်ပြီးမှပိတ်ရအောင် Amen နောက်ထပ်လူတစ်ယောက်အနေနဲ့ကျွန်မပြောပြသွားခြင်းနဲ့နောက်ထပ်လူတစ်ယောက်ကဘာတူလဲဆိုရင်တော့ကျွန်တော်တို့ဓမ္မရာဇဝင်ပထမဆောင်အခန်းကြီး18မှာအတူတူကလမ်းရအောင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး18အငယ်9မှာပြည့်တယ်9နဲ့10ကိုကျွန်မဖတ်သွားခြင်းနဲ့ ရှောလူအထောင်ထောင်ဒါဝိအတောင်တောင်တက်လေစွာတကားဟုအလှဲ့လှဲ့တခြင်းဆိုကြ၏ရှောလူကသူတို့သည်ဒါဝိအားအတောင်တောင်ငါအားအထောင်ထောင်သာပေးကြပြီနိုင်ငံတော်မှတပါအဘေအရာကိုပေးနိုင်သေးသည်နည်းဟုအလွန်အမျက်ထွက်၍ထိုစကားကြောင့်စိတ်ပြက်လေ၏လို့ပြောတယ်Amen တနေ့မှာဒါဝိကဖိလိတိလူတွေကိုတက်ပြီးပြန်လာတဲ့အခါမှာအဲ့ဒီမြို့မှာရှိတဲ့နော်အမျိုးသမီးတွေကဘာဖြစ်လဲဆိုကြိုးစိုးတယ်စစ်ပွဲကိုအောင်လာတဲ့သူတွေကိုသူတို့ကြိုးစိုးတဲ့အခါမှာသူတို့ရဲ့ကြိုးစိုးပုံကနော်ဘာဖြစ်လဲဆိုတော့ထူးဆန်းတယ်ဘလို့ကြိုးစိုးလဲဆိုရင်ရှောလူအထောင်ထောင်ဒါဝိအတောင်တောင်တက်လေဆိုတာတကားဆိုပြီးသူတို့ကကြွေးကြော်ပြီးမှတချင်းဆိုရင်းနဲ့ဒီနေ့ကြိုးစိုးကြတယ်အောင်နိုင်တဲ့သူတွေကိုအဲ့တော့အဲ့ဒီစကားကိုဒီနေ့ရှောလူကကြားတဲ့အခါမှာဘာဖြစ်လဲဆိုရင်တော့ရှောလူကတဲ့သူတို့ဒီဒါဝိအားအတောင်တောင်ငါအားအထောင်ထောင်သာပေးကြပြီတဲ့ဒါဝိကိုတော့အတောင်တောင်ပေးတယ်တဲ့ငါကိုတော့အထောင်ထောင်ပဲပေးတယ်တဲ့ပြောချင်တာသူ့ရဲ့အထဲမှာဘာယိုပေါက်စပြီးရှိလာဆိုမနာလိုခြင်းဆိုတဲ့နှလုံးသားသူ့အထဲမှာစပြီးရှိလာတယ်အစကတော့သူဟာအယံပြည့်စုံတဲ့သူတယောက်ပါပြောရမယ်ဆိုသူများထက်ခေါင်းတစ်လုံးသားတဲ့သူဖြစ်တယ်အရက်မောင်းကအစရုပ်ရည်ကအစဒီဣတရီလာရဲ့ပထမဦးဆုံးရှင်ဘုရင်အနေနဲ့ရွေးချယ်ခြင်းခံထားရတဲ့သူဖြစ်တယ်အာမင်ဒီပြောရမယ်ဆိုအားလုံးပြည့်စုံတဲ့သူဖြစ်တယ်ဒါပေမဲ့ဒါဝိရောက်လာတဲ့အခါမှာသူ့နှလုံးသားထဲမှာလူတွေကသူ့ထက်ဒါဝိကိုပို့ပြီးဦးစားပေးတယ်ဆိုပြီးသူ့အထဲမှာစတင်ပြီးယိုပေါက်ရှိလာတယ်။ကျွန်မပြောပြမယ်စပြီးယိုပေါက်ရှိလာပြီဆိုရင်လေဖယားသခင်စီကကောင်းကြီးမင်္ဂလာကြီးလည်းရက်တန့်သွားတာဖြစ်တယ်။အာမင်။သင်ရနေတဲ့အရာတော်မှကြာရှည်မခံဘူးဖြစ်တယ်။ဘာဖြစ်လို့ဆိုအသက်တာထဲမှာယိုပေါက်ရှိနေတဲ့အခါမှာရရှိထားတဲ့အရာပိုင်ဆိုင်ထားတဲ့အရာကလည်းမကြခင်ကုန်မှာဖြစ်တယ်။အာမင်အဲ့တော့ကျမတို့နော်အလုံးလုံးကြတယ်ကျမတို့ပတ်စံနေရှိတယ်ဒါပေမဲ့ကျမတို့ပတ်စံတွေကဘာကြောင့်မလို့မခံတာလဲဘာကြောင့်မလို့ကျမတို့ရှာနေတဲ့ငွေတွေကဘာကြောင့်မလို့ကြာရှည်မခံတာလဲဘာကြောင့်မလို့ဘုရားသခင်ပေးတဲ့ကောင်းကြီးမင်္ဂလာကြာရှည်မခံတာလဲကျမတို့အသက်တာထဲမှာဒီနေ့ယိုပေါက်နဲ့သွားနေလို့ပြည့်တယ်ယိုပေါက်ရှိတဲ့အသက်တာလဲဘုရားသခင်ပေးတဲ့ကောင်းကြီးမင်္ဂလာကြာရှည်မခံဘူးပြည့်တယ်အဲ့ဒီခါမှာရှောလူရဲ့အသက်တာထဲမှာစတင်ပြီးမှမနာလိုတဲ့ယူပေါက်စတွေရှိလာတယ်။နောက်ပိုင်းကျတော့ဘလောက်အဆင့်ထိဖြစ်သွားလဲဆိုရင်ဘုရားသခင်ကရှောလူကိုရှင်ဘုရင်ယာဒုကနေပယ်လိုက်တယ်။ဘသူကိုခန့်လိုက်လဲဆိုရင်ဒါဝိကိုခန့်လိုက်တာဖြစ်တယ်။အာမင်။ဘုရားသခင်စီကကောင်းကြီးမင်္ဂလာဘာကြောင့်မလို့ရက်တန့်သွားတာလဲ။ဘုရားသခင်ကဘာကြောင့်မလို့ရှောလူကိုရှင်ဘုရင်ယာဒုကနေဘာကြောင့်မလို့ဖယ်လိုက်တာလဲ။သူ့အသက်တာထဲမှာအဲ့ဒီနှလုံးသားရှိနေလို့ဖြစ်တယ်။အာမင်သူဒါဝိကိုခဏခဏလိုက်တတ်တယ်
ဒီနေ့ तू မလုပ်တဲ့နဲ့လောက်ရက်တွေကိုလည်း तू လုပ်တယ်ရီးပူဇော်ခြင်းတွေကိုလည်း तू လုပ်တယ်ဒီနေ့ तू အသက်တာဟာစတင်ပြီးမာယွန်းလာတယ်ဒီနေ့ကျွန်မပြောပြချင်တယ်ဖယားစီကကောင်းကြီးမင်္ဂလာဖယားစီကဒီနေ့ကျွန်တော်တို့မျှော်လင့်နေဆိုရင်ကျွန်တော်တို့အသက်တာကိုအရင်ဆုံးစမ်းစစ်ရအောင်ကျွန်တော်တို့အသက်တာထဲမှာရုပ်ပေါက်ရှိနေလားရုပ်ပေါက်ရှိတယ်ဆိုရင်ပြန်ပြီးပိတ်ပါအာမင်ဒီနေ့လှုပ်လို့ရတဲ့အရာကိုဒီနေ့လှုပ်ပါမနေ့ပြန်အတွက်မထားပါနဲ့အာမင်ဒီနေ့လှုပ်လို့ရတဲ့အလုပ်ကိုဒီနေ့အပြီးသက်ပါဖယားသခင်နဲ့အချိတ်ဆက်ပြုဖို့ရန်အတွက်သင်အသက်တာထဲမှာပြင်းရည်ခြင်းကသင်အတွက်ရုပ်ပေါက်ဖြစ်တယ်ဆိုရင်ပြင်းရည်ခြင်းကိုပိတ်ပါအာမင်ဖယားသခင်နဲ့အချိတ်ဆက်လုံးဖို့ရန်အတွက်သင်ကျမ်းစာမဖတ်ချင်ဘူးသင်စုမတောင်းချင်ဘူးအဲ့ဒီຢာတွေကသင်အတွက်ရုပ်ပေါက်ဖြစ်နေတယ်အဲ့ဒီຢာတွေကသင်အတွက်ဒီနေ့အကြီးကျယ်နော်ပိတ်ထားတဲ့အရာဆိုရင်အဲ့ဒီຢာကိုကျမတို့ဘာလုပ်ရမလဲဒီနေ့ကျမတို့အသက်တာတွေကနေဖယ်ရှားရအောင်ကျမတို့ဘာလုပ်ရမလဲဖယားသခင်စီမှာတိုးဝင်ဖို့ရန်အတွက်ကျမတို့ရဲ့အသက်တာကိုပြန်ဆန်းစစ်ရအောင်အာမင်ကျမအစကပြောပြီးပြီလူဆိုတာပြည့်စုံတဲ့သူတော့မဟုတ်ပါဘူးဒါပေမဲ့ကျမတို့ဖယားယေရှုကပြည့်စုံတဲ့သူဖြစ်တယ်ထိုယေရှုကိုနေ့တိုင်းမှာကျမတို့အသက်တာထဲမှာနေရာပေးဖို့ရန်အတွက်လိုအပ်တယ်အဲ့ဒီကျမတို့တော့လစ်နေတဲ့နေရာတွေကျမတို့အသက်တာထဲမှာဟာကွက်ရှိနေတဲ့အရာတွေကျမတို့အသက်တာထဲမှာအပေါက်ရှိနေတဲ့အရာတွေအားလုံးကိုဒီနေ့ယေရှုခရစ်တော်အားဖြင့်ကျမတို့အရာအားလုံးဟာပြန်လည်ပြီးမှဒီနေ့ဘုရားသခင်ကပြုပြင်ပေးလာမှာဖြစ်တယ်အဲကြောင့်ကျမ်းစာကပြောတယ်လူမီဒီကခရစ်တော်၌ရှိလင်အသစ်ပြုပြင်သောတတဝါဖြစ်တယ်လို့ပြောတယ်ဟုတ်တယ်အစမှကျမတို့အားနည်းချက်ပေါင်းမြောက်များစွာရှိတယ်အစမှကျမတို့မှာရုပ်ပေါက်မြောက်များစွာရှိတယ်ဒါပေမဲ့ကျမတို့ကခရစ်တော်အထက်ရောက်လာတဲ့အခါမှာဒီနေ့ဘုရားသခင်ကျမတို့ကိုလူသစ်အနေနဲ့ပြောင်းလဲစေတာဖြစ်တယ်အာမင်ကျမတို့ခန္ဓာစိတ်ဝိညာဉ်ဒီနေ့အားလုံးကိုဘုရားသခင်ကအသစ်အနေနဲ့ပြန်ပြီးမှကောင်းချီးပေးတာဖြစ်တယ်အာမင်အဲကြောင့်ကျွန်မအားပေးခြင်းနဲ့မိတ်ဆွေဖယားသခင်စီကကောင်းကြီးမင်္ဂလာတွေကိုဒီနေ့ပိုင်ဆိုင်ရရှိခြင်းနဲ့ဖယားသခင်စီကကောင်းကြီးမင်္ဂလာရရှိတဲ့အရာရောကြာရှည်ခံခြင်းနဲ့ဆိုရင်ဘာလို့ရမလဲကျွန်တော်ရဲ့အသက်တာအရင်ဆုံးစမ်းစစ်ရအောင်ယူပေါက်ရှိရဆိုရင်ပိတ်ပါကိုယ့်ရဲ့အသက်တာထဲမှာဒီနေ့ဖယားနဲ့ဝေးစေတဲ့အရာတွေရှိတယ်ဆိုရင်လေဒီနေ့ကျွန်တော်တို့ပြန်ပြီးစမ်းစစ်ရအောင်အဲ့တော့ဒီနှုတ်ကပတ်တော်လေးနဲ့ဒီမှာရှိတဲ့သူတွေကိုအားလုံးကိုခွန်အားပေးခြင်းနဲ့ဒီနှုတ်ကပတ်တော်ကိုကြားတဲ့အခါမှာဘုရားရှင်အထူးပဲစကားပြောပါစေအားလုံးကိုဘုရားရှင်အထူးပဲကောင်းချီးပေးပါစေအာမင်